မင်္ဂလာပါကျွန်တော်အခုပြောမယ့်သင်ခန်းစာကတော့ Semiconductor device memory system နော် Semiconductor memory system ပေါ့နော်ဒီတပိုင်းလျက်ကူးပစ္စည်းတွေကိုတုံးပြီးတော့ပြုလုပ်ထားတဲ့ electronic ပစ္စည်းတွေကိုကျွန်တော်တို့အင်္ဂလိပ်အခရာဒါမှမဟုတ်သင်္ချာကဏ္ဍအနေနဲ့တွဲပြီးတော့ကျွန်တော်တို့သူ့ရဲ့အမျိုးအစားရဲ့လုပ်ဆောင်ချက်တွေကိုခွဲပြီးတော့သတ်မှတ်ပေးထားတာပေါ့နော်ဒါကို memory system လို့ခေါ်တယ်ပေါ့နော်အဓိကတော့ကျွန်တော်တို့ဒီ Semiconductor သုံးတာတော့ diode နဲ့ transistor ပေါ့နော်diode သင်္ကေတလေးတော့ဒါပေါ့နော် transistor သင်္ကေတလေးဒါပေါ့နော်ဒီမှာဆိုရင် diode ဒါဆိုကျွန်တော် transistor ဒီနှစ်ခုပြထားရပါတော့ဒီသူ့ရဲ့ memory ပေါ့နော်ဒီရဲ့အမျိုးအစားတွေလောက်ဆောင်ချက်တွေကိုကျွန်တော်တို့အင်္ဂလိပ်ခရာတွေသင်္ချာကဏ္ဍနဲ့တွဲပြီးသတ်မှတ်တာကိုကျွန်တော်တို့အဓိကနိုင်ငံကြီး၃ခုကနေသတ်မှတ်တယ်ပေါ့နော်အဖွဲ့အစည်းရှိရပေါ့နော်ကျွန်တော်တို့ဥရောပရဲ့ US အမေရိကန်ဂျပန်ရဲ့ပေါ့နော်ဒီဥရောပမှာဆိုကျွန်တော်တို့ EEC ပေါ့နော်ဒီအဖွဲ့အစည်းပေါ့နော် electronic ပစ္စည်းအားလုံးသူတို့ကဒီပတ်သက်သမျှကိုသတ်မှတ်တယ်European Electronic Component Manufacturer Association ပေါ့နော်ဒီကတော့ EIA ကတော့ကျွန်တော်တို့အမေရိကန်သတ်မှတ်တာပေါ့နော် Electronic Industry Association ပေါ့နော်နောက်တစ်ခု GIS ကတော့ဂျပန်သတ်မှတ်တာပေါ့နော် Japanese Industry Standards ဒီ electronic ပစ္စည်းမှန်သမျှဆိုရင်တော့ပေါ့နော်အဓိကတော့ဒီနိုင်ငံကြီး၃နိုင်ငံဒီရဲ့အဖွဲ့အစည်း၃ခုကနေသတ်မှတ်တယ်ပေါ့နော်သူရဲ့ memory system တွေကို EEC ရဲ့ EIA ရဲ့ GIS ရဲ့ဒါသတ်မှတ်တာတစ်ခုပေါ့နော်ပြီးတော့ဒီပစ္စည်းတွေပေါ့နော် electronic ပစ္စည်းတွေထုတ်လုပ်တာကျွန်တော်ကုမ္ပဏီသက်သက်ပေါ့နော်ကျွန်တော်ဒီထုတ်လုပ်တဲ့နေရာမှာသူ့ရဲ့အမျိုးအစား function တွေအတွက်ကျွန်တော်တို့ဒီနံပါတ်တွေအင်္ဂလိပ်အခရာတွေဖြစ်ကျွန်တော်ရိုင်းနေပြီးသားပေါ့နော်ဒီစက်ရုံတွေကနေကျွန်တော်တို့ဒီအကြမ်းအဖြစ်တော့ကျွန်တော်တို့ဒီစက်ရုံတွေပေါ့နော်စက်ရုံတွေပေါ့နော်ဒီဘယ်နှခုလောက်ရှိလဲဆိုတော့ဒီမှာတော့ကျွန်တော်အနေချင်းကိုဖော်ပြပေးထားရပေါ့နော်ဒီရဲ့ electronic ပစ္စည်းတွေရဲ့ကျွန်တော် body ပေါ်မှာကျွန်တော်တို့ကဒီရဲ့ကုမ္ပဏီရဲ့နာမည်ဒိုပေါက်တွေပါတယ်ကျွန်တော်တို့ဒီမှာဆိုရင် MG MGE MPS MRF RCA TIP TIPL TIPS ZD ZDA ဆိုပြီးတော့ဒီ electronic ပစ္စည်းတွေရဲ့ဒီเนาะအဓိကတော့ဒီ Semiconductor အသုံးပြုထားတဲ့ပစ္စည်းတွေပုံပေါ့နော်သူ့ရဲ့ကုမ္ပဏီနံပါတ်တွေကိုဒီဒိုပေါက်တွေပေးထားတယ်ဒီမှာဆိုရင်ဒီအပေါ်1 2 3 4ခုကကျွန်တော် modulate ပေါ့နော်ဒီကုမ္ပဏီကထုတ်လုပ်တယ်ဒီလိုဒါဆိုရင်ဒီအောင်မြင်ဒီကုမ္ပဏီပေါ့နော်ဒါပေမဲ့သူ့မှာထပ်ခွဲပေးထားသေးတယ်သူက power low power ပြီးတော့ high frequency နဲ့ very high frequency အဲ့မှာအသုံးပြုမယ်ပေါ့နော်နောက်တစ်ခုထပ်ခွဲပေးထားတာကျွန်တော်တို့ဒီတပိုင်းနဲ့ကူပစ္စည်းသုံးပြီးတော့လည်း electronic ပစ္စည်းတွေကိုကျွန်တော်တို့ metal case ပေါ့နော် body ကိုဘာနဲ့လုပ်ထားလဲ metal လား plastic လားအဲ့လိုခွဲပေးထားရပေါ့နော်နောက်တစ်ခုကဒီမှာကျတော့သူက microwave transistor ဆိုပြီးတော့ဒီရဲ့အတူကောင်းတယ်ဆိုတန်းဖော်ပြပေးထားတယ်နောက်တစ်ခုကမှ RCA ပေါ့နော် RCA device ပေါ့နော်ဒီအမျိုးက transistor instrument ပေါ့နော်ဒီကောင်ကနောက်မှာ transistor မျိုးစား power transistor ကိုဖော်ပြထားတယ်ပြီးတော့ plastic case ကိုသုံးထားရပေါ့နော်ဒီမှာကျတော့ planar transistor ဆိုပြီးတော့ဖော်ပြပေးထားတယ်ဒါတော့ကုမ္ပဏီနာမည်နော် RCA transistor instrument ဒီကောင် TN လည်းကုမ္ပဏီနာမည်ဒါလည်းကုမ္ပဏီနာမည်ပေါ့နော်ဒီမှာကျတော့ဖော်ပြပေးထားတယ် small signal transistor plastic case ပေါ့နော်ZT နဲ့ ZTH ကကုမ္ပဏီနှစ်ခုလုံးအတူတူပဲပေါ့နော်ဒါတော့သူထုတ်လွှင့်တဲ့ကုမ္ပဏီရဲ့အတူကောင်းနာမည်တွေပေါ့နော်ဒီရဲ့ electronic component တွေရဲ့ body ပေါ်မှာပေါ့နော်ကိုယ်ရဲ့ပေါ်မှာတွေ့နေတဲ့ဟာတွေပေါ့နော်အဓိကတော့ကျွန်တော်တို့ electronic component resistor ကနေကျွန်တော်တို့ IC အဆုံးပေါ့နော်ကျွန်တော်တို့data sheet ကို download ချပြီးတော့ဖတ်မယ်ဆိုရင်အကုန်ပါတယ်ကျွန်တော်တို့ဘယ်ကုမ္ပဏီကထုတ်တာပေါ့နော်ပြီးတော့သူ့ရဲ့ function တွေအကုန်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ data sheet ကိုသွားချင်းတော့အကုန်ရှင်းပါတယ်အခုကတော့အဓိကပြောချင်တာကတော့ကျွန်တော်တို့ဒီမှာနော် memory system ပေါ့နော်ဒီအင်္ဂလိပ်အခရာနဲ့သင်္ချာကဏ္ဍတွေကိုတွဲပြီးတော့ကျွန်တော်တို့ကဒီရဲ့အဓိကတော့ diode transistor ပေါ့နော်ဒီနှစ်ခုကိုဒီနံပါတ်တွေကိုကြည့်ပြီးတော့ diode လား transistor လားပြီးတော့ဘယ်လိုလှုပ်ဆောင်ချက်တွေလုပ်လဲဆိုတော့ကျွန်တော်အဓိကခွဲပေးရပါတော့ခွဲပေးဖို့တော့ကျွန်တော်သတ်မှတ်ထားတဲ့နိုင်ငံကြီး၃နိုင်ငံကနေအဖွဲ့အစည်း၃ခုရှိရပါတော့အဓိကကျွန်တော် EEC EIA GIS ဒါဆိုရင်ကျွန်တော်နားလည်မယ်လို့ထင်ပါတယ်နောက်သင်ခန်းစာမှာကျွန်တော်တို့ဒီအဖွဲ့အစည်းတစ်ခုချင်းစီရဲ့သတ်မှတ်ထားတဲ့ကျွန်တော်တို့ memory system ကိုဖော်ပြပေးသွားမှာပဲနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်